အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Inspira Architecture Visualization ကကိုစိုင်းခမြတ်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ V-Ray Asset Editor ထဲမှာရှိတဲ့ Material Override ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ Material Override ဆိုတဲ့အကြောင်းအရာလေးကကျွန်တော်တို့ဘယ်အတွက်အသုံးပြုကြတယ်လဲဘာအတွက်ကြောင့်အသုံးပြုကြတယ်လဲပေါ့နော်ကျွန်တော်တို့ lighting test တွေလုပ်တဲ့အခါမှာအဓိကထားပြီးတော့သုံးတယ်ဆိုတာလေးတွေကိုကျွန်တော်ပြောပြသွားရင်းနဲ့ကျွန်တော်လက်တွေ့လေးဆန်းပြသွားမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုတဲ့သူတွေအနေနဲ့အကျိုးတစုံတရာရခဲ့တယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နှစ်သက်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ Inspira ရဲ့ YouTube channel လေးကို like share နဲ့ subscribe လေးတွေလုပ်ပေးခဲ့နိုင်ပါတယ်အဲ့တော့ကျွန်တော်တို့ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ကျွန်တော်တို့ရဲ့ V-Ray Asset Editor ထဲမှာ setting တွေအများကြီးရှိတဲ့အနက်က setting လေးတစ်ခုဖြစ်တဲ့ Material Override ဆိုတဲ့ setting လေးရဲ့အကြောင်းကိုကျွန်တော်ဒီနေ့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့သူ့အကြောင်းကိုမပြောခင်မှာကျွန်တော်တို့အနေနဲ့ rendering လုပ်တဲ့အခါမှာဘယ်လိုကိစ္စတွေရှိလဲဆက်ပြီးတော့ကြည့်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ပုံမှန်အားဖြင့် rendering လုပ်တော့မယ်ဆိုလို့ရှိရင်ရေဘူးရကျွန်တော်အသေးစိတ်မဟုတ်ခင်နဲ့ရေဘူးရအချက်ကနှစ်ချက်ခွဲထုတ်လို့ရပါတယ် lighting test လုပ်တယ်ဆိုတဲ့အပိုင်းရယ် material test လုပ်တယ်ဆိုတဲ့အပိုင်းရယ်အကြမ်းပြင်းရေဘူးရအားဖြင့်နှစ်ချက်ခွဲထုတ်လို့ရပါတယ်အသေးစိတ်အနေနဲ့ပြောမယ်ဆိုရင်တော့ rendering setting ချိန်တာတို့ modeling ဆွဲတာတို့ဒါတွေပါလာအောင်ပါပေါ့အဲ့တော့အကြမ်းပြင်းအနေနဲ့ကတော့အဓိကအရေးကြီးတဲ့အချက်နှစ်ချက်ကိုပဲ visualization မှာဆွဲထုတ်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ lighting setting ချိန်တဲ့ကိစ္စနဲ့ material setting ချိန်တဲ့ကိစ္စဆိုပြီးတော့နှစ်ပိုင်းရှိပါတယ်အဲ့တော့တကယ်တမ်းကျတော့ကျွန်တော်တို့ visualization အလုပ်ကိစ္စဒီ visualization ကိုလုပ်ရတဲ့အလုပ်ကိစ္စဒီအကြောင်းအရာ၅ခုနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းကျွန်တော်ကနည်းနည်းလေးမိတ်ဆက်ပေးတဲ့အနေနဲ့ကျွန်တော်ပြောပြချင်ပါတယ်အဲ့တော့ဒီ video file ကိုနားထောင်တဲ့သူတွေက V-Ray ကိုသုံးသပ်ပြီးသားသူတွေလည်းဖြစ်နိုင်တယ်လို့ V-Ray နဲ့ပတ်သက်ပြီးတော့အခုမှစတင်ပြီးတော့လေ့လာတဲ့သူတွေလည်းဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်အခြေခံကြားတဲ့အချက်ကလေးတွေကနေပြီးတော့နည်းနည်းလေးမိတ်ဆက်ပေးတဲ့အနေနဲ့ပြောချင်ပါတယ်ကျွန်တော်တို့ rendering လုပ်နေတဲ့ visualization ကျွန်တော်တို့ render လို့ခေါ်နေတဲ့ visualization ဆိုတဲ့အလုပ်ကအကြောင်းအရာလေး၅ခုနဲ့ပေါင်းစည်းဖွဲ့စည်းထားတာဖြစ်တယ်အလုပ်ကိစ္စလေး၅ခုနဲ့ပေါင်းစည်းဖွဲ့စည်းထားတာဖြစ်တယ်ပထမတစ်ချက်က modeling လို့ကျွန်တော်တို့သတ်မှတ်ပါတယ်ဘာကြောင့်လဲဆိုတော့ model မရှိဘဲနဲ့ကျွန်တော်တို့တွေ rendering လုပ်လို့မရဘူး interior အခန်းကို rendering လုပ်ဖို့အတွက် interior model တွေလိုအပ်တယ် exterior building တွေကို rendering လုပ်ဖို့အတွက် exterior building design တွေလိုအပ်တယ်အဲ့ဒီအတွက်ကြောင့်မလို့ပထမဦးဆုံးတစ်အချက်ဒီကျွန်တော်တို့ရဲ့ modeling ဆိုတဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့ဒုတိယနှစ်ချက်မှာတော့နည်းနည်းလေးဝိဝါဒကွဲပြားတာတွေရှိရင်ရှိလိမ့်မယ်တချို့က model ဆွဲပြီး texture ကတ်ပြီးဆိုတာနဲ့เนาะကျွန်တော်တို့ model ဆွဲခြင်းအလုပ်ကိစ္စနဲ့ texture ကတ်ခြင်းအလုပ်ကိစ္စကိုကျွန်တော်တို့ကတခါတည်းပူးတွဲပြီးတော့လုပ်ဆောင်ပါတယ် model ဆွဲခြင်းကိစ္စနဲ့ texture ကတ်ခြင်းကိစ္စပြီးဆုံးသွားပြီဆိုတာနဲ့တချို့ကဒုတိယကိစ္စအနေနဲ့ material setting ကိုတွားပြီးချိန်တဲ့သူလည်းရှိသလို lighting setting ကိုလည်းတွားပြီးချိန်တဲ့သူလည်းရှိပါတယ်နှမျိုးနှစ်စားရှိတယ်လက်တွေ့လုပ်ငန်းခွင်ထဲမှာအလုပ်လုပ်နေတဲ့သူတွေမှာလည်းတချို့က material ဘိုင်းကိုပထမဦးစားပေးလုပ်ကြပြီးတော့တချို့ကကျတော့ lighting ဘိုင်းကိုပထမဦးစားပေးပြီးတော့လုပ်ဆောင်ကြပါတယ်ကျွန်တော်ဆိုင်းထက်မြတ်အနေနဲ့ကတော့ဒုတိယအနေနဲ့ကျွန်တော်က model ဆွဲပြီး texture ကတ်ပြီးဆိုတာနဲ့ lighting setting ချိန်တဲ့အပိုင်းကိုကျွန်တော်တို့ကဆက်ပြီးတော့လုပ်ဆောင်ပါတယ်ကျွန်တော်တင်တန်းမှာရှိတဲ့ကျောင်းသားတွေကိုတင် ကြားပို့ချတဲ့အခါမှာလည်းကျွန်တော်ကဒုတိယအနေနဲ့ lighting ကိုဦးစားပေးပြီးတော့တွားဖို့အတွက်ကျွန်တော်တင် ကြားပေးလေးရှိပါတယ်။ဘာကြောင့် lighting ကိုဦးစားပေးပြီးတော့တွားရတာလဲဆိုတာကကျွန်တော်ရဲ့နောက်ထပ် YouTube file လေးတစ်ဖိုင်မှာကျွန်တော်အသေးစိတ်ဥပမာလေးတွေနဲ့တာရကလေးတွေနဲ့ကျွန်တော်ပြောပြပြီးတော့ရှင်းပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနောက်ထပ်လာမယ့် video file လေးတွေကိုလည်းဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုပေးပါအောင်လို့ကျွန်တော်အနေနဲ့ပန်ကြားလိုပါတယ်။အဲ့တော့ကျွန်တော်ဆက်ပြီးတော့ပြောရမယ်ဆိုရင်ကျွန်တော်အနေနဲ့ကတော့ဒုတိယအဆင့်မှာ lighting ကိုချိန်တဲ့သူဖြစ်တယ်။တချို့ကတော့ဒုတိယအဆင့်မှာကျွန်တော်တို့ material setting ကိုချိန်တဲ့သူဖြစ်တယ်။ဒီနှစ်ခုကဘာတွေ꿰ကြလဲဘာတွေများခြားနားသွားမလဲဆိုတာကကျွန်တော်နောက်ထပ် video file လေးတွေမှာအသေးစိတ်ဆက်ပြီးတော့ပြောသွားပေးပါမယ်။ဒီနေ့ကတော့ကျွန်တော်က material override ဆိုတဲ့အကြောင်းကိုပဲဦးတည်ပြီးတော့ပြောချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျန်တာတွေကိုကျွန်တော်အကြမ်းမြင့်သဘောတရားလောက်ပဲကျွန်တော်နားလည်သွားအောင်ရှင်းပြပေးသွားမှာဖြစ်ပါတယ်။ material override အကြောင်းကိုတော့ကျွန်တော်အသေးစိတ်ပြောပြပေးသွားပါမယ်။ခုနပြောသွားတဲ့lighting ကိုအရင်လုပ်မလား material ကိုအရင်လုပ်မလားဆိုတာကတီးသက် video file တစ်ဖိုင်နဲ့ကိုကျွန်တော်ထပ်ပြီးတော့ပြောပြပါမယ်ဆိုတော့ကျွန်တော်ကတော့ဒုတိယပထမအဆင့် model ဆွဲပြီးပြီဆိုတာနဲ့ဒုတိယအဆင့်မှာကျွန်တော် lighting setting ကိုချိန်ပါတယ် lighting လေးတွေကိုတည်တည်ချာချာချိန်ပါတယ်အခန်းလေးလင်းသွားရင်ပြီးရောဆိုပြီးတော့မလုပ်ပါဘူး
lighting ကို professional ကြကျွန်တော်တို့ lighting ချိန်ပါတယ် lighting ကို professional ကြ lighting ချိန်တယ်လို့ပြောတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ lighting ကိုပြီးသွားရင် lighting ကိုလင်းသွားရင်ပြီးရောဆိုပြီးတော့လောက်တာမျိုးမဟုတ်ဘဲနဲ့ lighting ပေးတဲ့အခါမှာဘယ်နေရာတွေမှာ primary light တွေပေးရမလဲဘယ်လိုနေရာတွေမှာ secondary light တွေပေးရမလဲဘယ်လိုနေရာတွေမှာ field light တွေပေးရမလဲဆိုတာကိုတည်တည်ချာချာအကျိုးအကြောင်းနဲ့လေ့လာပြီးတော့မှကျွန်တော်တို့ lighting တွေကိုသုံးတာဖြစ်ပါတယ်ဒါကိုကျွန်တော်တို့က professional ကြ lighting ပေးတယ်လို့ကျွန်တော်တို့ခေါ်ကြတာဖြစ်ပါတယ်ဆိုတော့ lighting ချိန်ပြီးသွားတဲ့ဒုတိယအဆင့်ပြီးပြီဆိုရင်ကျွန်တော်တို့ visualization မှာတတိယအနေနဲ့ကျွန်တော်ကတော့ material setting ချိန်တဲ့အလုပ်ကိုလုပ်ပါတယ် material setting ချိန်တဲ့အခါမှာ material လေးတွေကိုအသေးစိတ်လေ့လာပြီးတော့ပြင်ပသဘာဝမှာရှိတဲ့ material တွေနဲ့အနည်းဆက်ဆုံးတူအောင်ကျွန်တော်တို့တွေ setting ကိုချိန်ပါတယ်အဲ့တော့ပထမ model ဒုတိယ lighting တတိယ material တတိယ material ပြီးသွားပြီဆိုရင်ကျွန်တော်တို့၄ခုမြောက်အဆင့်မှာဘယ်ကိုသွားလဲဆိုရင် rendering setting ချိန်တဲ့အပိုင်းကိုသွားပါတယ်ကျွန်တော် rendering setting ချိန်တဲ့အလုပ်တွေကိုလုပ်ပါတယ်အထူးသဖြင့် V-Ray Asset Editor ဆိုတဲ့တဲက setting အချိန်နာလေးတွေကိုကျွန်တော်တို့အသေးစိတ်ချိန်ပါတယ် setting ချိန်နာတွေမှာလည်းကျွန်တော်တို့ကသူ့ရဲ့သတ်မှတ်ချက်တွေရှိပါတယ် V-Ray Asset Editor မှာ setting ချိန်တဲ့အကြောင်းကိုလည်းကျွန်တော် video file နဲ့ YouTube မှာတည်တံ့လေးလုပ်ပြီးတင်ပေးဖို့အတွက်ကျွန်တော်စီစဉ်ထားတာရှိပါတယ်ဒီ video file လေးကိုလည်းစောင့်မျှော်ပြီးတော့ကြည့်ရှုပေးပါဦးလို့ကျွန်တော်ဒီနေ့တိုက်တွန်းလိုပါတယ်အဲ့တော့နံပါတ်၄အဆင့်မှာကျွန်တော်တို့ကmaterial setting ချိန်တဲ့အလုပ်တွေကိုလုပ်ဆောင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ဖို့ပဲကြံတော့လဲ rendering ချဖို့ပဲကြံတော့ပါတယ်ပြန်ပြီးတော့စဉ်းစားကြည့်ရအောင် model ဆွဲပြီးပြီ lighting ပြီးပြီကျွန်တော်တို့ material ပြီးပြီ setting လည်းပြီးပြီဆိုရင် render ဆိုတဲ့ခလုတ်ကိုနှိပ်ပြီးတော့ rendering ချဖို့ပဲလုပ်ပါတော့တယ်အဲ့တော့ rendering ချလိုက်တယ် render output ပုံတစ်ပုံထွက်လာတယ် render output ပုံတစ်ပုံထွက်လာတယ်ဆိုရင်ကျွန်တော်တို့ကတခါတည်းတန်းပြီးတော့ hard copy ထုတ်လို့မရပါဘူးကျွန်တော်တို့ရဲ့ client တွေရဲ့လက်ထဲကိုကျွန်တော်တို့ပုံကိုတန်းပြီးပေးလို့မရပါဘူးနောက်ဆုံးနံပါတ်5ဆိုတဲ့အဆင့်တစ်ဆင့်ကိုလှုပ်ဆောင်ရပါတယ်အဲ့ဒါကဘာလဲဆိုတော့ render output ထွက်လာတဲ့ဓာတ်ပုံတွေကို Photoshop post production ပြင်တဲ့အပိုင်းဖြစ်ပါတယ်အဲ့ဒီမှာနည်းနည်းလေးကျွန်တော်ချိန်ကားပြီးတော့ပြောလိုတာက post production လုပ်တဲ့အခါမှာဖုန်း application လေးတွေကိုကျွန်တော်အနေနဲ့မသုံးစေချင်ပါဘူးသုံးတဲ့သူတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့မသုံးဖို့အတွက်အကြံပေးပါတယ်ကျွန်တော်သင်တန်းမှာကျောင်းသားတွေသင်ပြတဲ့အခါမှာလည်းဒီ phone application တွေကိုသုံးပြီးတော့ lighting ချိန်တာတွေ color ချိန်တာတွေ post production ထိုင်တာတွေကိုမလုပ်ဖို့ကျွန်တော်ပြောလို့ရှိပါတယ်။ဘာကြောင့်လဲဆိုတော့အသေးစိတ်လုပ်လို့ရတာချင်းကွာခြားလို့ပါ။အဲ့တော့ဒီနေရာမှာတချို့ကဖုန်းနဲ့ application တွေကိုသုံးပြီးလုပ်တာလည်းကောင်းပါတယ်ဆိုတဲ့အမြင်ရှိတဲ့လူတွေလည်းရှိပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ကတော့များသောအားဖြင့်ဆိုတာထက်ကျွန်တော်တို့ကတော့ပုံမှန်အားဖြင့်ပေါ့နော်။ပုံမှန်အားဖြင့်ကတော့ကျွန်တော်တို့ဖုန်း application တွေကိုသုံးပြီးတော့ Photoshop post production တွေမလုပ်ပါဘူး။ကျွန်တော်တို့ Photoshop ကိုပဲသုံးပြီးတော့ပဲ post production လုပ်ပါတယ်အဲ့တော့ကျွန်တော်တို့ Photoshop ကို join ချင်ရင်လည်း Photoshop သုံးလို့ရတယ်တခြားသော software တွေကိုလည်းသုံးလို့ရတယ်ဥပမာ Adobe Lightroom ဆိုတာမျိုးတွေကိုလည်းသုံးလို့ရပါတယ်တခြားသော Photoshop နဲ့အလားတန်တူတဲ့ software တစ်ခုခုကိုသုံးမယ်ဆိုရင်လည်းသုံးလို့ရပါတယ်ပြဿနာမရှိပါဘူးကျွန်တော်တို့ကတော့ Photoshop ကိုပဲအဓိကထားပြီးတော့သုံးကြတာဖြစ်ပါတယ်အခုကျွန်တော်ပြောသွားပြီးတာကကျွန်တော်တို့ရဲ့ visualization ဆိုတဲ့ခေါင်းစဉ်အောက်ထဲမှာဘယ်လိုအကြောင်းအရာတွေပါဝင်နေဆိုတာကိုအကြမ်းမြင်သိပါအောင်ကျွန်တော်ပြောသွားပြတာဖြစ်တယ်ပထမကျွန်တော်တို့ဘာတွေရှိမလဲ model lighting material setting post production ဆိုတဲ့အဆင့်5ဆင့်ရှိတယ်အဲ့ဒီအဆင့်5ဆင့်တွေကမှကျွန်တော်ဒီနေ့ပြောမှာကနံပါတ်4အဆင့်မှာရှိတဲ့ setting အကြောင်းတွေကနံပါတ်4အဆင့်မှာရှိတဲ့ setting အကြောင်းတွေက material override ဆိုတဲ့အကြောင်းကိုကျွန်တော်ကစပြီးတော့မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ဒီနေ့စမယ့်အကြောင်းအရာလေးကိုကြည့်လိုက်အောင်ဆိုတော့ material override ကိုဘယ်လိုအချိန်မှာသုံးလဲဘာအတွက်ကြောင့်သုံးလဲပုံမှန်အားဖြင့်ကျွန်တော်တို့ရဲ့ setting ကိုကြည့်လိုက်မယ်ဆိုရင် material override ကအမြဲတမ်းပိတ်ထားတဲ့အနေအထားမှာရှိတာကိုတွေ့ရပါလိမ့်မယ် material override ဒီ lighting test လုပ်တဲ့အချိန်မှာသုံးပါတယ် lighting test လုပ်တဲ့အချိန်တစ်ချိန်တည်းမှာပဲသုံးပါတယ် material override ကိုကျွန်တော်တို့က lighting test လုပ်ဖို့အတွက်တီးသန့်အသုံးပြုတယ်လို့ပြောလို့ရှိရင်ပို့ပြီးတော့မှန်ပါလိမ့်မယ် okay အဲ့တော့ကျွန်တော်တို့ပုံတစ်ပုံမှာ rendering ချတဲ့အခါဒီပုံကလေးရဲ့အလင်းအမှောင်လို့ခေါ်တဲ့ lighting အနေအထားလေးကိုလေ့လာရဖို့အတွက် rendering ချကြည့်လိုက်တယ် lighting လေးရဲ့အလင်းအမှောင်အနေအထားကိုပဲသိရဖို့အတွက်ကျွန်တော်တို့ကအချိန်ကြီးအများကြီးပေးပြီးတော့ rendering ချနေရပါတယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်အချိန်ကြီးတော်တော်ကုန်ပါတယ်အဲ့တော့ကိုယ့်အခန်းရဲ့ lighting အနေအထားကို2မိနစ်3မိနစ်တောင်မှမကြာတဲ့အချိန်လေးမှာသိလိုက်ရတယ်မြင်လိုက်ရတယ်ဆိုရင်ကျွန်တော်တို့ lighting လေးတွေမှားနေတာရှိရင်လည်းချက်ချင်းပြန်ပြီးတော့ lighting တွေကိုပြင်နိုင်တာပေါ့
ဆိုတော့ကျွန်တော်တို့ကအချိန်မြန်မြန်ဆန်ဆန်နဲ့ကိုယ့်အခန်းရဲ့ lighting ရဲ့အလေးမှောင်ကိုလေ့လာနိုင်ဖို့အတွက် test လုပ်နိုင်ဖို့အတွက် lighting test လုပ်နိုင်ဖို့အတွက် material override ကိုအသုံးပြုရခြင်းဖြစ်ပါတယ် material override ကိုအသုံးပြုရမယ်ဆိုလို့ရှိရင် material override ဆိုတဲ့ခလုတ်ကလေးကိုဖွင့်ချထားလိုက်ရပါတယ်ဖွင့်ချထားတဲ့အခါမှာ override color ဆိုတာရယ် override material ဆိုတာရယ်နှစ်မျိုးထွက်လာပါတယ် override material ကတော့ကျွန်တော်တို့သုံးလို့မရှိဘူးအရေးမကြီးပါဘူးအဓိကသူကဘာလဲဆိုတော့ material တစ်ခုတည်းကိုပဲကွက်ပြီးတော့ override လုပ်ချင်တဲ့ကိစ္စမှာကိုလုပ်ချင်တဲ့ material လေးရဲ့နာမည်ကိုဒီ material override မှာရွေးချယ်ထားပေးရတာဖြစ်ပါတယ်လုပ်လေ့လုပ်ထားတော့မရှိကြပါဘူး okay material override material ဆိုတာပြီးသွားတဲ့အခါမှာ override color ဆိုတာကတော့ rendering ချလိုက်တဲ့အခါမှာထွက်လာမဲ့ override ရဲ့အရောင်လေးကိုပြောတာဖြစ်ပါတယ်ကျွန်တော်တို့ override color မှာရှိတဲ့အဖြူရောင်၄တောင် box လေးကို color box လို့ခေါ်ပါတယ်ကျွန်တော်အခေါ်အဝေါ်နာမည်လေးတွေကအစတခါတည်းကျွန်တော်ပြောသွားပေးပါမယ် override color မှာရှိတဲ့ color box ကိုနှိပ်ချလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ V-Ray color picker ဆိုတဲ့ box လေးတစ်ခုကြာလာပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်တို့ကြိုက်နေတဲ့ဖြူဖြူပြပြနီနီဝါဝါအရောင်တွေကိုကျွန်တော်တို့ရွေးချယ်လို့ရတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့ကျွန်တော်အကြံပေးချင်တာက override color မှာဘယ်တော့မှကျွန်တော်တို့အရောင်တွေကိုတွားပြီးတော့ရွေးချယ်တာမျိုးမလုပ်ပါနဲ့ override color ဒီမူလအရောင်တိုင်းထားမှသာလျှင်အဆင်ပြေပါတယ်အဲ့တော့ပြောင်းလိုက်ရင်ဘာဖြစ်သွားမလဲဆိုတာကိုလည်းကျွန်တော်ဆက်ပြီးတော့ rendering လုပ်တဲ့အခါမှာဒါကိုကျွန်တော်ပြောပြပေးသွားပါမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တစ်ခါတည်းမျက်လုံးထဲမှာမြင်သွားအောင်ပေါ့နော်။ပို့ပြီးတော့ရှင်းရှင်းလင်းလင်းသိသွားအောင်ပေါ့နော်။ဆိုတော့ကျွန်တော်တို့က override ကိုသုံးတော့မယ်ဆိုရင် override material လေးကိုကျွန်တော်တို့ဖွင့်ထားပေးလိုက်တယ်။ပြီးရင်တန်းပြီးတော့ rendering ချလိုက်လို့ရတယ်။အဲ့တော့ rendering ချလိုက်ပြီဆိုတာနဲ့ override material ကိုဖွင့်ပြီးတော့ rendering ချလိုက်ပြီဆိုတာနဲ့ကျွန်တော်တို့ရဲ့အခန်းထဲမှာရှိတဲ့ကျန်းကင်းတွေနေရံတွေမျက်နှာချက်တွေဇပွဲတွေကလထိုင်တွေမှာတုံးထားတဲ့ texture တွေ color တွေ pattern တွေ material တွေကဘာမှပေါ်လာမှာမဟုတ်တော့ဘဲနဲ့ override color ထဲမှာထည့်ထားတဲ့အဖြူရောင်လေးပဲပေါ်လာမှာဖြစ်ပါတယ်ဆိုတော့အဲ့ဒါကဘာလုပ်တာလဲဆိုလို့ရှိရင် lighting test လုပ်ဖို့အတွက် lighting test ဆိုတဲ့ဒုတိယကိစ္စကိုเนาะဒုတိယအဆင့်မှာရှိတဲ့ lighting test ဆိုတဲ့ကိစ္စကိုလုပ်တဲ့အခါမှာ material ကိုကျွန်တော်တို့ကလေ့လာစရာ test လုပ်စရာမလိုသေးပါဘူးအဲ့တော့မလိုသေးတဲ့ material တွေကိုခေတ္တခဏဖြောက်ထားပေးခြင်းအပြင် rendering time ကိုလည်းပို့ပြီးတော့မြန်လာစေပါတယ်ကျွန်တော်တို့ရဲ့ပုံမှာအဓိက rendering time ကြာသွားတယ်ဆိုတာက material တွေကြောင့် rendering time ကြာတာလည်းပါပါတယ်အဲ့တော့ကျွန်တော်တို့စမ်းကြည့်ရအောင်ပြီနော်အဲ့တော့ material override ကလေးကိုကျွန်တော်ကဖွင့်ထားတယ်ပြီးသွားရင်ကျွန်တော်တို့ရဲ့ asset editor မှာရှိတဲ့ရေနွေးခရားအိုးပုံစံလေး render ဆိုတဲ့ခလုတ်ကိုကျွန်တော်နှိပ်ချလိုက်မယ်အဲ့တော့ကျွန်တော်တို့ rendering ပုံလေးထွက်လာတဲ့အခါမှာအားလုံးတွေ့ရတဲ့အတိုင်းပဲကျွန်တော်တို့ဒီမှာသုံးထားတဲ့အရောင်လေးတွေကျွန်တော်တို့ interior အခန်းမှာသုံးထားတဲ့တစ်သား texture တွေနိုင်ရန်ဆေးရောင်လေးတွေဘာမှမပါတော့ဘဲနဲ့အဖြူရောင်လေးအနေနဲ့ပဲထွက်လာတယ်ပေါ့အဲ့တော့ဒီအဖြူရောင်လေးကိုကြည့်ပြီးတော့အော်ငါအခန်းလေးကလင်းသွားပြီအော်ငါအခန်းလေးကပေါင်နေလိုက်တာဆိုပြီးတော့ကိုယ်ခန်းမှာရှိတဲ့အလေးမှောင်ကိုကျွန်တော်တို့ကမြင်နိုင်ပါတယ်တကယ်လို့များကိုကြိုက်တဲ့ lighting အနေထားမဟုတ်သေးဘူး lighting လေးကမလင်းသေးဘူးမမှောင်သေးဘူးပြီးပြည့်စုံခြင်းမရှိသေးဘူးဆိုလို့ရှိရင် lighting test တွေကိုပြန်လုပ်ပြီးတော့ဥပမာ intensity အတိုးလျှော့လုပ်တာမျိုးတွေ camera တန်ဖိုးမှာရှိတဲ့ shutter speed တွေ f number တွေကျွန်တော်တို့ aperture လို့ခေါ်တဲ့ကိစ္စလေးတွေ ISO တန်ဖိုးလေးတွေကို adjust လုပ်တာလေးတွေဒါတွေကိုကျွန်တော်တို့ပြန်ပြီးတော့လုပ်လို့ရတာပေါ့အဲ့တော့ဒီပုံလေးတစ်ပုံ rendering ချဖို့အတွက်ကဘလောက်မှမကြာတဲ့အချိန်လေးမှာကျွန်တော်တို့ကပြီးသွားတာဖြစ်တဲ့အတွက်ကြောင့်မလို့လွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့ကျွန်တော် lighting test တွေလုပ်လို့ရတယ်မှားသွားယွင်းသွားတာရှိလို့ရှိရင်ချက်ချင်းပြန်ပြီးတော့ပြုပြင်လို့ရတယ်ဒီလိုအကျိုးကျေးဇူးတွေရတာပေါ့ material override ကိုအသုံးပြုခြင်းအပြင် lighting test မှာများစွာသောအကျိုးကျေးဇူးတွေကိုကျွန်တော်တို့ရတာပေါ့အဲ့တော့ခုနကကျွန်တော်ပြောသလို override color လေးကိုများကျွန်တော်ကတွားပြီးတော့အရောင်တစ်ခုခုတွားပြီးထားလိုက်တော့မယ်ဆိုလို့ရှိရင် rendering ပြန်ချကြည့်လိုက်ရအောင် override color မှာကိုထားတဲ့အရောင်တိုင်းပဲကျွန်တော်တို့ပုံကထွက်လာမှာဖြစ်ပါတယ်အဲ့တော့အလင်းအမှောင်ကိုချိန်ပါတယ်ဆိုပါမှအရောင်ကိုအနီရောင်ကြီးတွေထွက်လာတယ်အစိမ်းရောင်ကြီးတွေထွက်လာတယ်အပြာရောင်ကြီးတွေထွက်လာတယ်ဒီလိုအခါမျိုးမှာကျွန်တော်တို့ရဲ့အခန်းရဲ့ lighting test ကိုဘယ်လိုလုပ်ပြီးတော့ test လုပ်လို့ရတော့မလဲဒီလိုအနီရောင်ကြီးကိုကြည့်ပြီးတော့ငါအခန်းလေးကလင်းနေတာလားမှောင်နေတာလားဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ခွဲခြားလို့ရတော့မလဲ
ဆိုတဲ့အခါကျတော့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ကအစပိုင်းမှာဗာပြောခဲ့တယ်လေဆိုတော့ကျွန်တော်တို့ရဲ့ override color ကိုအရောင်တွေပြောင်းလို့ရပါတယ်ဒါပေမဲ့ဘယ်တော့မှမပြောင်းပါနဲ့မူလအတိုင်းပဲသုံးပါဆိုပြီးတော့ကျွန်တော်ပြောသွားတာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ငကိုမူလအတိုင်းအရောင်လေးကိုပြန်ထားခြင်းပါတယ်ငကိုမူလအရောင်ကလည်းဘလို့အရောင်လဲကျွန်တော်တို့မသိတော့ပါဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ material override မှာရှိတဲ့ color box လေးကို right click လေးနှိပ်ချပြီးတော့ restep ဆိုတဲ့ခလုတ်ကိုနှိပ်လို့ရပါတယ် restep ကိုနှိပ်ပေးလိုက်ခြင်းအပြင်ငကိုမူလ original အရောင်တိုင်းပြန်ပြီးဖြစ်သွားတယ်ပြန် rendering ချကြည့်လိုက်မယ်ဆိုရင်ငကိုမူလအတိုင်းပဲ render output ဖြူဖြူလေးဖြစ်သွားပါလိမ့်မယ်အဲ့တော့အခုဒီနေ့ကျွန်တော်ပြောပြပေးသွားတဲ့အကြောင်းအရာလေးကတော့ material override ကိုဘယ်လိုနေရာတွေမှာအသုံးချတယ်ဆိုတာရယ်ဘယ်လိုသုံးလို့ရတယ်ဆိုတာရယ်ဒါကိုကျွန်တော်ပြောပြပေးသွားတာဖြစ်တယ် material override က lighting test လုပ်တဲ့အခါမှာသုံးရပါတယ် lighting test ကိစ္စပြီးပြီဆိုတာနဲ့ဒီ material override ခလုတ်ကလေးကိုပြန်ပိတ်ထားပေးရပါတယ်မပိတ်ထားခဲ့လို့ရှိရင်တော့ဘယ်တော့မှကျွန်တော်တို့ရဲ့အခန်းထဲမှာရှိတဲ့ texture တွေကိုမြင်ရမှာမဟုတ်ဘဲနဲ့သူက rendering ချတိုင်းအခုလိုပဲအဖြူရောင်ကြီးကိုပဲသူကမြင်နေရမှာဖြစ်ပါတယ်အဲ့တော့ကို lighting test လုပ်တဲ့အခါမှာ material override လေးကိုဖွင့်ပြီးတော့သုံးမယ် lighting test ကိစ္စလေးပြီးသွားရင် material override ခလုတ်ကလေးကိုပြန်ပိတ်ထားပြီးတော့ပုံမှန် material လုပ်မဲ့ကိစ္စတွေကို material setting တွေကိုဆက်ပြီးတော့လုပ်လို့ရပါပါတယ်အဲ့တော့ဒီနေ့ကျွန်တော်ပြောရသွားတဲ့ video file လေးကတော့ material override အကြောင်းအရာလေးတစ်ခုလေးကိုပဲကျွန်တော် short video လေး short tutorial လေးအနေနဲ့ကျွန်တော်ပြောပြပေးသွားတာဖြစ်တယ်နောက်ထပ်ကျွန်တော်တို့စိတ်ဝင်စားဖွယ်ကောင်းတဲ့ asset editor တွေကအရေးကြီးတဲ့ setting လေးတွေကိုလည်းအခုလိုမျိုးကျွန်တော်video file လေးတွေကိုအပိုင်းလိုက်နဲ့ define ချင်းစီကျွန်တော် short video လေးတွေအနေနဲ့ပုံမှန်တင်သွားပေးပါမယ်အဲ့တော့အစပိုင်းမှာကျွန်တော်ပြောသွားခဲ့တဲ့ visualization မှာဘယ်လိုအကြောင်းအရာတွေပါတယ်ဆိုတာကိုလည်းကျွန်တော်အသေးစိတ်ပြောပြဖို့အတွက် video လေးတစ်ခုကိုလည်းကျွန်တော်တို့ကျောင်းသားကျောင်းသူတွေအတွက်ကျွန်တော်တင်ပေးအောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် YouTube channel လေးမှာဆက်လက်ပြီးတော့စောင့်ကြည့်ပြီးတော့လေ့လာနိုင်ပါတယ်အဲ့တော့ကျွန်တော်တို့အသစ်တင်တိုင်း video file လေးတွေကိုအသစ်တင်တိုင်းလည်းတည်ရှိနိုင်အောင်လို့ကျွန်တော် YouTube channel လေးကို subscribe လည်းလုပ်ထားနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက် video တွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြမယ်ခင်ဗျာ